24ဆောင်းအိမ်မက်တန်တရာနဲ့ဆောင်းသည်တက္ကသိုလ်နယ်မြေသို့တိမ်မွေးလှပစွာဝင်လာခဲ့သည်မိုးအခါစဉ်ကားမူပင်တိုင်းသည်ရိုင်းသောမုတ်တုံလေးဝှေ့သမျှရင်းရင်းရန်ရန်ဂရင်းကဘာနှင့်ရှိခဲ့ရသည်ချွဲချွဲဆိုစေသောမိုးရည်ဤအလေးတံကိုညွညွငိုင်းငိုင်းနှင့်အားဆိုင်တင်းခံခဲ့ကြရ၏ယခုမှမြောက်ပြန်လေကတီးဆို၍ညင်ညင်သာသာရောက်လာ၏နှင်းငွေလွှာကဇာပဝါအလားပော့ပော့ပါပါတိုင်းရှုံဝိုင်းအောင်လိုက်ပါလာ၏ပင်တိုင်းရှမ်းမြ၍တင့်တယ်သည်မြက်ခင်တိုင်းစိမ့်လန်း၍တန့်စင်သည်ဆောင်းရက်များအတွင်တက်ခိုင်နှင့်အေးဝင်းသည်နည်းနည်းဆောဆောထား၍ကုတ်အင်းကြီးကိုစီဝစ်ပြီးလမ်းလျှောက်တက်ကြသည်သူတို့သည်ကျောင်းဆောင်၏အရှိဘက်ဝင်းတကားမှထွက်ကြသည်ထို့နောက်လဝဲဘက်သို့ရှိုးကပရောက်ပင်များအောက်မှလမ်းအတိုင်းမြောက်ဘက်သို့လျှောက်ကြသည်တက္ကသိုလ်ရိပ်သာလမ်းပေါ်သို့ရောက်သောအခါအရှိဘက်သို့ဆန်တက်လာကြသည်ထို့နောက်အင်းယာရိပ်သာလမ်းအတိုင်းတောင်ဘက်သို့ဆက်လျှောက်ကြပြန်သည်ဝိနာမီယာဝင်းကိုဖြဲ့၍ဥဝိစာယလမ်းစီရောက်ခဲ့ကြပြီးနောက်ပြည်လမ်းစီလျှောက်ကကျောင်းဆောင်သို့ပြန်ကြ၏အေဝင်းယောတက်ခိုင်ပါနုနယ်ငယ်ရွယ်ကြသေး၏ထို့အတူဥဒု၃ပါးအနက်ဆောင်းသည်နုနယ်ငယ်ရွယ်ဆုံးဖြစ်လေသည်ဆောင်းဤညင်သာသောမြောက်ပြန်လေနှင့်တိမ်မွေ့သောနှင်းငွေဖြူသည်နုပြိုသောသူတို့ဤမျက်နှာများကိုအေးမြလန်းဆန်းစေသည်မျက်နှာများကိုသာမကနှလုံးသားများကိုပါအေးမြလန်းဆန်းစေသည်နှလုံးသားတို့မြည်သည်အေးမြလန်းဆန်းသောအခါ၌ဆောင်းကဲသို့ပင်အညွန့်အဖူးနှင့်အပွင့်အသီးတို့ကိုပေးတတ်၏နှလုံးသားဤအညွန့်အဖူးတို့ကရှစ်ရှင်သမှုရိယာနှင့်ရှစ်ရှင်သမှုရိယာမှຫນွယ်လာသောစေတနာဝေဒနာသဘောတို့ဖြစ်ကြ၏ဤစေတနာဝေဒနာသဘောတို့ကခံစားမှုဆိုင်ရာအနုပညာတို့ကိုပွင့်သီးပေးသည်ဆိုခဲသည့်အတိုင်းနည်းနည်းစောစော၌လမ်းလျှောက်ကြသောအခါတိမ်မွေ့သောစောင်းဤအလှသည်တငယ်ချင်းနှစ်ဦးဤနှလုံးသားကိုဖန်ဆားသည်နှင်းငွေငွေသည်ဖွေးသည်လဲမမီရေးသည်လဲမကားမီးမီးများများမူအစဉ်ရှိနေတတ်၏နေရှိလက်သောအခါတိရွယ်နှင့်မြက်ပင်တို့အထက်မှဆောင်း၏ပလဲတို့သည်ပြိုးပြက်ပြတတ်သည်ကဗျာသမားတက်ခိုင်ကနှုတ်ဖျားတွင်အလွယ်တကူသီးလာသောလင်္ကာတူများကိုယူပြလေရှိ၏တက္ကသိုလ်ရိပ်သာလမ်းပေါ်၌ထင်ရှားသောကဗျာဆရာကြီးတဦးနေသည့်အိမ်ရှိသည်ခရမ်းရင်ရောင်စီးတုပ်ထားသောတစ်သားအိမ်ကြီးဖြစ်သောကြောင့်အနှဲငယ်ညွတ်ညွတ်မှိုင်းမှိုင်းနိုင်သည့်အိမ်ဝင်းအတွင်မှတစ်ပင်ကြီးများကလည်းအုပ်အုပ်ဆိုင်ဆိုင်ရှိလာ၏တက္ခိုင်ရောအေးဝင်းပါမြင့်မြတ်နိုးနိုးကြက်မှတ်ကအလို့ရထားသည့်ထိုကဗျာဆရာကြီး၏လင်ကအရှို့၌နုစဉ်အခါကတမှုတရားမှုန်တိုင်းတံရိတ်ရိတ်ကိုခံစားတွေးထီရသည်ဤအိမ်ရှိရောက်တိုင်းတက်ခိုင်သည်ရွတ်လေရှိ၏ညွညွတ်မှိုင်းမှိုင်းအုပ်အုပ်ဆိုင်ဆိုင်သည်မှုန်တိုင်းရိတ်မှလူဤအိမ်တက္ကသိုလ်ရိတ်တာလန်းနှင့်အင်းယာရိတ်တာလန်းဆုံရာတောင်း၌ကျောင်းသူကလေးများကိုတွေးရမည်ဖြစ်၏အရှိုးကအေးဝင်းတို့တက်ခိုင်တို့ကဲ့သို့ပင်လမ်းလျှောက်ကြသူများဖြစ်ကြသည်အရှိုးကမူလမ်းတောင်ရှိအကျော်ဆိုင်၌အကျော်လာစားကြသူများဖြစ်ကြ၏မိန်းကလေးတဦးလှမလှကိုနည်းနည်းစောစောအိယာထား၍ကြည်ရသည်ဟုဆိုရိုးရှိသည်တက်ခိုင်တို့နည်းနည်းစောစော၌တွေးခရသောမိန်းကလေးတိုင်းသည်လှပနေကြ၏ပင်ကိုအလှရှိပြီးကြ၍နည်းနည်းစောစောထရဲသူများရှိလောမပြောတတ်မပြုတ်မပြင်းပဲနှင့်ယင်ကြသူများရှိဖြစ်ကြသည်ဆောင်းဤနည်းနည်း၌သူကလေးတို့၏ပါမို့များကနှင်းစီသွေးကိုစောင့်ထားကြ၏သူကလေးတို့၏မျက်လုံးများကတိရွဲ့နှင့်မြက်ပင်တို့ထမှဆောင်းဤပလဲများနှင့်ပြိုင်ကားပြိုးပြက်ဝင်းလက်သည်တက်ခိုင်ဤနှုတ်ဖျား၌စာသာကာယံသည်အစဉ်သင့်ရှိနေပြန်ဤလေးနွယ်မြက်မှကော့မြက်တောင်နှင့်ကြဲရောင်မြက်ရှင်ဒီသခင်ကိုတဏ္ဏနတ်ခင်၌
တခိုင်ကဤတို့ရွတ်တော်အခါအေးဝင်သည်လိုက်လိုက်လဲလဲရဲသည်ဟိတ်ကောင်တခိုင်မင်းပါဇက်ထဲမှာမင်းကလေးလှလှလေးတွေအတွက်ရွတ်ပြစေရာကာယံတွေကပြားတွေအမြဲရှိနေတယ်ထင်တယ်တခိုင်ကမှတီကြီးအေးချမ်းစွာနဲ့ယူသားစွာဝန်ခံသည်ဟုတ်တယ်တငယ်ချင်းအမြဲရှိနေတယ်ပရမတိပပရမတိထိဟိဟင်းနာတို့သည်ပေါ့ရေကန်၌ယမတိမွေလျော်၍ပုယောက်ျားတို့သည်ထိမိန်းမ၌ယမတိမွေလျော်ဤတဲ့အဲ့ဒီတရားရှိရတာနဲ့ငါကမဟုတ်ပါဘူးလို့ညင်းငါလူညာဖြစ်နေမှာပေါ့တော်စမ်းပါကွာမင်းကစကားလဲတက်တရားလဲဖတ်တာမို့အနိုင်လူပြောမနေစမ်းပါနဲ့ငါအနိုင်လူပြောနေတာမဟုတ်ပါဘူးတငယ်ချင်းအမှန်ကိုဝန်ခံနေတာအလှအပဆိုတာကိုငါတို့မျက်နှိုးတယ်မိန်းကလေးတယောက်ရဲ့အလှအပကိုတင်မကဘူးကဘာမီလောကကြီးတစ်ခုလုံးကအလှအပတွေကိုမျက်နှိုးတယ်ကဘာမီကြီးနဲ့လောကကြီးကအလှအပတွေကိုမျက်နှိုးပြီးရှင်းမတဲ့နေရာမှာမင်းတို့ငါတို့ပတ်မွားလေးတွေနဲ့မနှိုင်းရှင်တော့အောင်မြင့်မြတ်ဖြူစင်တော်မူတဲ့ဗုဒ္ဓမြတ်စွာဘုရားသခင်ကိုတော်တန်ကထိတ်ကပါတယ်ဘာတခိုင်ဗုဒ္ဓကကဘာမြေကြီးနဲ့လောကကြီးကအလှအပတွေကိုမျက်နှာရှင်းမွခဲ့တယ်ဟုတ်တယ်အေးဝင်ငါရွတ်ပြမယ်ယရဏတုတ်တော်ပါဠိပဲဝဏပကုံပေယထာဖုတိတကေဂီမာနာမာတေပထမန်တိဂိမေတထုပမံဓမ္မဝေယံအာရေတယိနိဗ္ဗာန်ဂါမေပရမံဟိတာယဣဒံမိဗုဒ္ဓေယတနံပဏိတံအေတေနတိစေနတုဝတိဟောတုအေဝိယေငါအနက်ပြန်ပြရအောင်မလားပါဏိမငါမတက်ဖယ်ပြန်ပြမပေါ်กว่าအေးငါပြန်ပြမယ်အစအဆုံးတော့မဟုတ်ဘူးအစာဆုံးဆိုရင်မင်းပြင်းသွားမယ်အထိပဲပေါ့ယုံပဲဒီလိုဂီမာနံငွေတောင်းဆက်ကြသူရိယာဤရောင်ဝါပြင်းပြຫນွေလေးလားတို့တွင်ပထမတက်ဂိမ်မီရှေ့ဦးအစຫນွေကာလာဖြစ်သောမာတီယနံ့တင်းထုံရောင်ဆင်းဆုံသည့်ဖူးငုံရွက်ရက်ပန်းရင်ခတ်တို့ပွင့်လက်ခါထူလာတကူ၌ဖူးတိတကေဆွင့်ဆွင့်ကာကာပီလုံးကျွ့ပွင့်တော်အဖျားရှိတော်ဝဏပတ်ဂုတ်ပေကြီးကျယ်ခန္ဓာပင်ဆောင်ပွား၍မာမာမို့မို့လေပြင်းတို့လျင်ရိုးရိုးရိုင်ရိုင်ရကုံမြိုင်ထီတော်အုပ်ကြီးသည်တတီဤကောယထာရွှင်ရွှင်ဤဤတင့်တယ်လှပတော်အာတယေရှိတကယ်သို့တထူပမံထိုတော်အုပ်ကြီးတဖွဲတဲ့အေးဝင်းသည်လမ်းလျှောက်ရင်ငိမ်သက်စွာနားထောင်လာ၏တခါဤစကားဆုံးသွားပြီးနောက်အတန်ကြာစွာအထိသူသည်ငြိမ်သက်နေသေးသည်ထို့နောက်မေးဤတောအုပ်ကြီးရဲ့တဘာဝအလှကိုရှင်းမွန်းထားပုံကတော့အံ့ဩစရာပါပဲတငယ်ချင်းဒါပေမဲ့သိကျင်တာကမင်းရွတ်ပြတာမှာတောအုပ်ကြီးတဖွဲနဲ့ဆုံးထားတယ်တနည်းအားဖြင့်တစုံတစ်ခုကိုတောအုပ်ကြီးနဲ့နှိုင်းထားတယ်အဲ့ဒီအနှိုင်းခံရတာကပါလေတို့စာပေစကားနဲ့ပြောရရင်တောအုပ်ကြီးကဥပမာပဲဒီတော့ဥပမေရကပါလေအနှိုင်းခံရတာတော့မဟုတ်ဥပမေရကတော့ကလျာဏ၃ပုံတတ္တဗျဆနစတဲ့ပန်းရနှံ့တွေနဲ့ပြည့်စုံတဲ့၃ပုံပိညုကတ်၅ရက်ဏိကာ၉တွယ်အင်္ဂါ၈၄၀၀တော့ဓမ္မခန္ဓာလို့အကျေရှက်ဂုံဖွင့်ဆိုရမယ်တရားတော်မြတ်ပါပဲတငယ်ချင်းအေဝင်းကစင်စာတွေးခေါ်စွာနှင့်ခေါင်းညိန်ပြီးဆို၏ဗုဒ္ဓဘာသာတယောက်အနေနဲ့တရားတော်မြတ်ရဲ့တင့်တယ်ပုံကိုငါနားလေတဲ့မင်းအခုရွတ်ပြတဲ့စာမာကဒီလိုတင့်တယ်ခြင်းမကတင့်တယ်လှတဲ့တရားတော်ကိုတောတောင်တဘာဝအလှနဲ့နှိုင်းထားတာကိုတွေ့ရတယ်အင်းဟုတ်တယ်မင်းပြောသလိုပဲမြတ်စွာဘုရားသခင်ဟာလောကကဘာမီရဲ့တဘာဝအလှပတွေကိုပယ်တော်မမူဘူးပယ်တော်မမူဘူးဟုတ်တယ်ဒီစကားကိုရွေးသုံးလိုက်တဲ့မင်းကိုငါကျေးဇူးတင်တယ်တငယ်ချင်းပယ်တော်မမူဘူးပယ်တော်မမူဘူးဆိုတာကတတ်မှတ်သားရတယ်လို့ဆိုလိုတာမဟုတ်ဘူးအေဝင်းက
နားမလည်ဟန်မျက်မှောင်တွင်၍တက်ခိုင်ကိုခေါင်းငယ်ကြည့်သည်ထိုအချိန်၌တငယ်ချင်းနှစ်ဦးမှာစကားကောင်းလာကြသောကြောင့်ခရီးမီမြတွင်လာသည်ကိုတတိမပြုမိကြတတိပြုမိချိန်၌တက်ခိုင်သည်ဝင်ဒါမီယာပတ်လမ်းခွဲရှိရေစင်ကြီးကိုမြင်ရ၏လာကွာအေးဝင်ဟိုရေစင်ကြီးအောက်တွားစကားပြောကြရအောင်တငယ်ချင်းနှစ်ဦးသည်ရေစင်ကြီးအောက်နားရှိအုတ်ခုံတစ်ခုအထက်၌ထိုင်ကြ၏လမ်းပေါ်သို့လှမ်းကြည့်လျင်နည်းနည်းဆော့ဆော့၌လက်တွန်းလှဲကိုစီတွန်း၍ကလေးထိန်ထွက်လာသောအာယာခေါ်နာနီတို့နှင့်ကလေးများကိုမြင်ရသည်ဗီတီရှားတို့သည်မြမပြည်တွင်အရှင်သခင်အဖြစ်ကြီးဆိုးခဲ့ကြစဉ်ကသူတို့ကလေးများကိုထိန်ချောင်းရန်တိုင်းရင်သူမိန်းမများကိုခန့်ထားကြ၏ထိုမိန်းမများကိုအာယာဟု၎င်းနာနီဟု၎င်းခေါ်ကြဒီယခုအချိန်တွင်မြမမြေ၌ဗီတီရှားတို့အရှင်သခင်အဖြစ်မရှိတော့ပြီတို့ရာတွင်ဗီတီရှားကိုလိုနီအရစ္စတိုကရေစီးရင်ကျေးမှုသည်မြမဘျူရိုကရက်များကြား၌ကြံရစ်ခတ်သေးသည်ဝင်ဒါမီယာကုတ်အတွင်း၌၎င်းဝင်ဒါမီယာပတ်အတွင်း၌၎င်းဝင်ကြီးချုပ်ဝင်ကြီးအတွင်းဝင်တို့မှဆ ảy ၍ဝင်ကြီးဝင်ကလေးမင်းကြီးမင်းကလေးဟူသောဧကရိဘရီတရိစနစ်နှင့်တင်းသောယာရူပိုင်သခင်ဘွဲရူခံအရှင်တို့ဆန်စားနေကြသည်ယခုတက်ခိုင်တို့မြင်ကြရသောကလေးတို့ကထိုသခင်ကြီးအရှင်ကြီးတို့ဤသာသမီများရှိဖြစ်ကြ၏သူကလေးတို့ကိုထိန်းချောင်းလာသူများကမြမပြည်ကြီးလွတ်လပ်လာတော့ငါလဲသူတို့ဘဝ၌ဘာမှအပြောင်းအလဲမရှိရှိသမျှမှသခင်အရှင်ပြောင်းလဲခြင်းသာမည်သည့်တိုင်းရင်သူအမျိုးသမီးအာယာနှင့်နာနီတို့ပင်သည်အာယာသို့မဟုတ်နာနီဟုသောအမည်သည်ပင်မပြောင်းလဲတည်မြဲကြံ့ရင့်နေသေးသည်ဤအရွေးများကြောင့်တက်ခိုင်သည်အုတ်ခုံပေါ်၌ထိုင်မိ၍အတန်ကြာသည့်အထိစကားမဆက်မိပဲငြိမ်နေ၏မင်းဘာငိုင်းနေပြန်တာလဲတက်ခိုင်အာရာတွေကိုကြည့်ပြီးကြပြဆက်အောင်မလို့လားတက်ခိုင်ကအသာအရာရည်သည်အေးဟုတ်တယ်ကြပြဆက်ရှင်တယ်ငငယ်ကနေခရရတဲ့ရင်နှံရှောင်းကိုလည်းသွားတရိယာမိတယ်တငယ်ချင်းအဲ့ဒီတုန်းကရင်နှံရှောင်းမှာဒီလိုပဲအာရတွေကမျက်နှာဖြူကလေးတွေကိုထိမ့်ကြတယ်အခုဝင်ဒါမီယာမှာလည်းသူတို့ကိုပြန်တွေ့ရတယ်တမိုင်းခစ်တွေဘလောက်ပြောင်းပြောင်းနိုင်မြည်ကြီးတော့စီမြဲစီလျက်ဆိုတဲ့စကားလိုပဲတို့မြမပြီးမှလည်းအချိန်တွေဘလောက်ပြောင်းပြောင်းဘီယိုကရေစီမြည်ကြီးကတော့စီမြဲစီလျက်ပဲလို့ကြပြဆက်ရလိမ့်မယ်ထင်တယ်တငယ်ချင်းအေးဝင်းကလှိုက်လဲစွာရဲ့သည်တက်ခိုင်မိငါမောင်ညိုမှိုင်းကိုတော့ဝေဖန်တယ်ဒါပေမဲ့တခါတလေမင်းစကားပြောပုံကမောင်ညိုမှိုင်းနဲ့တူတယ်ဘသူလဲမောင်ညိုမှိုင်းဆိုတာမောင်ညိုမှိုင်းဆိုတာထုံးငွေပေါ့သူ့ရုပ်ကအမြဲတမ်းညိုညိုမှိုင်းမှိုင်းနိုင်တယ်ဒီကြားထဲကသွားစရာလာစရာရှိရင်သူ့ဘွားအေကအထက်ဆင်ဖြုတ်ပေးလိုက်တဲ့ရေနံရောင်ရှေးဘန်ကောက်လုံးကြီးဟောင်းကြီးကိုဝှစ်သေးတယ်ဒါကြောင့်မို့ငါတို့မောင်ရှိန်တို့ကသူ့ကိုမောင်ညိုမှိုင်းလို့ခေါ်တယ်ထုံးငွေကိုမောင်ညိုမှိုင်းလို့ပွဲပေးတာငါသဘောကျတယ်အေးဝင်းပြီးတော့တခါတလေငါစကားပြောပုံကမောင်ညိုမှိုင်းနဲ့တူတယ်ဆိုလို့လဲငါသဘောကျတာပဲအစားကတော့ထုံးငွေကိုငါတိတ်ကြည့်လို့မရဘူးနီးဆက်ခင်မင်လာတော့လဲဒီကောင်ကြီးကမင်းတခါကပြောသလိုပဲရှစ်စရာကောင်ကြီးပါ။ဗာမင်းထုံးငွေကိုရှစ်သွားပြန်ပြီလား။ဟုတ်တယ်။ထုံးငွေရဲ့အသေးနှလုံးမှာအရှိကံအဖြစ်မှန်ကန်ဆိုတဲ့ဆိုရှယ်လစ်စိတ်စေတနာရှိတယ်။သူ့ပါဇက်ကတော်တဲ့ကလူတွေပြောခိုင်းတဲ့ဇကားတွေကိုသာပြောနေတာတခုပဲခတ်တယ်။အေဝင်းကသဘောတူဟန်ခေါင်းညိမ့်သည်။အေးဟုတ်တယ်။သူ့ပါဇက်ကတော်တဲ့ကလူတွေပြောခိုင်းတဲ့ဇကားတွေပဲရှောက်ပြောနေတာပဲတော်တဲ့ကလူတွေပြောခိုင်းတဲ့ဇကားလဲနိုင်ငံခြားပါတီက
ပြောခိုင်းတဲ့ဇကားတွေပဲဖြစ်နေလို့ပိုခတ်တယ်။အေးကွာထားပါတော့တို့မနဲ့စောစောစီးစီးနိုင်ငံရေးဇကားတွေပြောမိနေပြန်ပါပြီ။စောစောကမင်းဇကားပြန်ဆက်ပါအောင်။နေပါအောင်။စောစောကငါဘာပြောနေပါလဲ။လှုပ်ပြင်းပြီမင်းကနေအောင်။ငါလည်းပြန်စဉ်းစားရအောင်မယ်။ဗါတဲ့။အော်အင်းဒီလိုလေကွာမြတ်စွာဘုရားသခင်ဟာလောကကဘာမြေကအလှအပတွေကိုပယ်တော်မမူဘူးပယ်တော်မမူဘူးဆိုတာဟာတက်မဲ့တာယာတာမဟုတ်ဘူးလို့မင်းကဆိုတယ်ဆက်လေကွာအေးဟုတ်ပြီအလှအပဆိုတာနဲ့ကာမအာယုံကိုခွဲကြီးတတ်ဖို့လိုတယ်မြတ်စွာဘုရားသခင်သာမဟုတ်ဘူးပလီတိုတို့လိုအနောက်တိုင်းအတွေးခေါ်မျှော်မြင်ရေးပညာရှင်ကြီးတွေကလည်းခွဲကြည့်ဖို့ကြိုးစားတာပဲကြည့်တယ်ရင်လောကမှာအလှအပကနေရာတကာမှာရှိတယ်အလှအပကိုရှစ်ခင်မျက်နှိုးတာမှာအပြစ်မရှိပါဘူးမရှစ်ခင်မမျက်နှိုးတတ်မှာအပြစ်ရှိတာအဲကာမအာယုံကိုအလှအပထိမိရင်တော့ငါပါမှောက်တတ်တယ်ကာမအာယုံဆိုတာကတက်မတ်တာယာဆွဲလန်းတဲ့ကိလေသာတဏှာကိုသာမွေးဖွားပေးတတ်တာကိုရှင်းရှင်းရှိခင်မျက်နှာမှုဟာလောဘနာကြည်လင်သောစိတ်ကိလေသာတဏှာဆိုတာကအတောဘနာနောက်ကြည့်သောစိတ်ငါအခုနေတော့ဒီလောက်ပဲရှင်းပြတတ်သေးတဲ့အေးဝင်းရဲ့အေးဝင်းဒီစင်စင်စားစားနားထောင်နေရမှတငယ်ချင်းချင်းရှင်းဖြစ်၍အာမနာပဲမေးသည်ဘာလဲမင်းဆိုလိုတာကမင်းဟာအလှအပကိုသာရှင့်မြတ်နိုးတဲ့ကာမအာယုံကိုမတက်မတ်မဆွဲလန်းဘူးဒီလိုလားတက်ခိုင်တက်ခိုင်ကဝမ်းနေစွာခေါင်းခါပြဤအဲ့ဒီလိုမဟုတ်ပါဘူးတငယ်ချင်းအလှအပနဲ့ကာမအာယုံကိုငါခွဲခြားမမြင်တတ်သေးပါဘူးတက်နိုင်ရင်တော့ငါမြင်စွမ်းရှင်လှပါတယ်မြင်စွမ်းနိုင်တဲ့တနေ့မှငါစိတ်ဟာရှမ်းတာမယ်မမြင်စွမ်းနိုင်တဲ့မြငါစိတ်ဟာမရှမ်းတာနိုင်ဘူးငါအဖြေကိုမင်းကျင်နှဲ့ရလားတငယ်ချင်းအေဝင်းကတက်ခိုင်ဤကြောကိုမနာယုံလက်ဖွားနှင့်ရိုက်သည်ပေနီတွေကိုစကားတက်တိုင်းဟွက်ပြီးမှကျင်နှဲ့ရလားမီးတော့ငါကဘာဖြစ်ရမှာလဲနေပါအောင်မင်းကဒီမနဲ့ဘာဖြစ်လို့အဘိဓမ္မာစကားတွေပြောနေရတာလဲဘာရဲ့လို့မဟုတ်ပါဘူးတကယ်ချင်းငါအခုတလောကြိတ်ဆက်နေတဲ့ကြပြာတွေအတွေးအခေါ်တွေဝင်လာလို့ပြောမိတဲ့စကားပါဘာမင်းကြပြာတွေကြိတ်ဆက်နေတယ်အေးငါလည်းဝိထုတပုတ်ကိုကြိတ်ရင်းနေတယ်ဒါထက်မင်းကဘာလို့ကြပြာတွေကြိတ်ဆက်နေရတာလဲမင်းကကောဘာလို့ဝိထုကြိတ်ရင်းနေတာလဲဩဒါကတော့မောင်ရှိန်တို့တင်မောင်ဆိုးတို့တိသွားမှဆိုးလို့ငါကငါဝိထုကိုသွေးတောက်ကိုပို့မလို့အဟုတ်တကယ်ရေးနေတာဒါပေမဲ့မဂ္ဂဇင်းကြီးတွေကတို့လိုကလောင်ပေါက်စားတဲ့ကိုလက်ခံခြင်းမှာလက်ခံလိမ့်မယ်ရေးတာလူတိပြီးမှမဂ္ဂဇင်းနဲ့မပါရင်နောက်เสียတော့เสียဟာတာဖြစ်သွားလိမ့်မယ်အထူးသဖြင့်မောင်ရှိန်နဲ့တင်မောင်ဆိုးတိသွားရင်တော့လို့ဆုံးကြမှာမဟုတ်ဘူးမင်းကကောဘာလို့ကြပြကြိတ်ရေးနေတာလဲမင်းတိုင်းပဲဒီကောင်တွေကဟားမှကြောက်လို့ဒါထက်မင်းဝိထုနံမီကဘာတဲ့လဲဘရောက်ကိုတော့မရှိဝင့်ပြီလို့ပေးထားတယ်အေးဟေးတက်ခိုင်မင်းနဲ့ငါတွေးမိပုံရင်စင်နေမင်းလိုတော့ငါကစီကာပတ်ကောင်မပြောတတ်ဘူးငါဆိုလိုချင်တာကခုနကမင်းပြောခဲ့တဲ့အတိုင်းပဲအလှအပနဲ့ကာမအာယုံကိုရောထွေးမိရင်ငါဘာမှောက်တတ်တယ်အဲ့ဒီလိုရောထွေးမိလို့ငါဘာမှောက်ခဲ့တဲ့လူတယောက်အကြောင်းကိုရေးထားမိတယ်။အဲ့ဒီလူတယောက်ဟာမင်းကိုယ်တိုင်များဖြစ်နေသလားတငယ်ချင်းမင်းဘိုးအေမင်းကစပြီတစ္ဆာဖောက်ပြီစာရေးဆရာတယောက်ဟာတခုခုရေးတိုင်းသူ့အကြောင်းရှိပဲလို့မင်းကဆိုလိုခြင်းလို့လားဆိုခြင်းပါတယ်အများသောအားဖြင့်တာမန်စာရေးဆရာတိုင်းဟာပုဂ္ဂလိကအမြင်သာရှိကြတော့ရေးသမျှမှာ80ရာခိုင်နှုန်းလောက်ကိုအကြောင်းကိုရေးကြတာပဲဝင်ခံရဲသူနဲ့ဝင်မခံရဲသူပဲကြွာကြတာလီယိုဒိုစထရိုက်တို့ဂေါ်ကီတို့တောင်ဒီနယ်ကမလွတ်ကြဘူးအေးပရမတ္တအမြင်နဲ့ရေးကြတဲ့
ရှိတ်စပီးယားတို့ဂိုဘယ်တို့ဟင်မင်းဝေးတို့ဥပုံညာတို့ကြီးကန်ရှင်ကြီးတို့တခင်ကိုယ်တော်မှိုင်းတို့ဇော်ကြီးတို့တိတ်ပံမန်ဝါတို့ဆိုတဲ့စာရေးဆရာကြီးမျိုးတွေလည်းရှိကြပါရဲ့ဒါပေမဲ့ဒီလိုပုပ်ကိုကြီးတွေကအလွန်ရှားတယ်မင်းဘာဝေပန်းခြင်းလဲတငယ်ချင်းအေဝင်းကပြုံးသည်ထားပါတော့လေမင်းကအခုဘာကဗျာမျိုးအစားတွေဆက်နေတယ်လဲနေအောင်ယူမောင်ကပြောတယ်မင်းကတောမတ်ဟာရီရဲ့မျိုးပြက်ချိန်ကဗျာကိုမှီပြီးကဘာကုံကျဲသေးဝယ်ဆိုတဲ့ကဗျာဆက်နေတဲ့ဟုတ်လားပထမတော့ဒီအတိုင်းဆက်မလို့ပါပဲဒါပေမဲ့ငါလိုပမွားကတောမတ်ဟာရီရဲ့ကဗျာကိုသွားမီဆက်မိရင်အေးလေအချိန်ဆောနေသေးတယ်ထင်လို့ငါရက်ထားတယ်ဒါပြည့်မင်းအခုဆက်နေတဲ့ကဗျာတွေကဘာလဲတပုတ်ကိုတော့ဒွေဟာလိုနာမည်ပေးထားတယ်ချူမဝကိုပို့မလို့ပဲအလှပါနဲ့ကာမအာယုံချားမှာဒွေဟာပွားရတဲ့လူတယောက်ရဲ့အကြောင်းပဲတပုတ်ကတော့ဘယ်ကိုမှပို့ဖို့မဟုတ်ဘူးငါအသေးနှလုံးအတွက်ငါဆက်ထားတာပဲနာမည်ကဘာတဲ့လဲမိုးနဲ့ဒေဝီတို့တောင်းပန်ခြင်းနဲ့ဒီလောက်ဆိုရင်ကြည့်နေတော့ကွာနေမြင့်လာပြီတို့ပြန်ကြရအောင်တငယ်ချင်းနှစ်ယောက်ဒီအုတ်ခုံထက်မှထားကြဤဤတဏ္ဏနဲ့နှိုက်မှုဝင်ဒါမီယာပတ်လမ်းအတိုင်းရှောက်ကြပြီးဥဝိဆာယလမ်းပေါ်ရောက်လာကြသည်ဥဝိဆာယလမ်းအတိုင်းဆက်လျှောက်လာကြရာပြည်လမ်းနှင့်မဆုံခင်ကလေး၌ဝင်ဒါမီယာကုတ်အတွင်းသို့ပြေးလျက်ရှိသောလမ်းချင်းကိုတွေ့ရ၏ဤလန်းအတိုင်းချိုးဝင်လိုက်သွားလျင်မလေးနွယ်တို့အိမ်တို့ရောက်နိုင်သည်ဤလန်းကိုမြင်လေမှအေးဝင်းကတိုက်တွန်းသည်တက်ခိုင်ရေမူးနဲ့ဒေဝီတို့တောင်းဝန်ချင်းဆိုတဲ့ကဗျာနံမီကငှရင်ကိုလာပြီးခိုက်နေတယ်မင်းယူမပြနိုင်ဘူးလားတက်ခိုင်ကခေါင်းငိုက်ဆိုင်ချရင်လျှောက်လာနေရမှအေးဝင်းကိုမော့ကြည့်သည်ဤမောကြည့်သောမျက်လုံးများ၌မျက်ရည်မတိမတာဝဲနေ၏မျက်လုံးများ၌မျက်ရည်ဝဲနေတော်လဲတက်ခိုင်သည်ဖြီးလီတည်ငြိမ်စွာဆိုသည်မင်းကယူပြစေခြင်းငါယူပြပါမယ်လေးချိုးမှုငါကဗျာမှာအပိုက်လေးပိုက်ပါတယ်ပထမသုံးပိုက်ဟာပုဂ္ဂလိကရေးရမှုတက်ဆိုင်သူဟာတဦးသာရှိတယ်ဒီသုံးပိုက်ကိုနားမထောင်ပါနဲ့တော့တငယ်ချင်းနောက်ဆုံးအပိုက်ကတော့ဆိုင်ကျင်သူတိုင်းနဲ့ဆိုင်နိုင်တာမို့ငါရွတ်ပြမယ်တခိုင်ဒီစောင်းနဲ့နဲ့ဤမိုးပြင်ကိုငေးကြည့်ရင်ဂီတလွှမ်းသောအတန်နှင့်ကြပြကိုဆွေဆွေမြည်မြည်ရွတ်ပြဤလောကဒံထံမုံတိုင်းနဲ့တောကမြူမှုံမှုံမှိုင်းလေတဲ့ဘဝကိုဒီပုံနှိုင်းခြင်းရဲ့ကတိုင်းညံတဖန်ရှုလီတော့အရင်ကံသူမပြုတ်လေဘူးတပိုင်းဝန်ကိုအမှုပေမှုမိုးနဲ့ဒေဝီရေပြပြသမျအနုတရကစခဲရတဲ့တမှုရယာဆိုတဲ့မောင်ရဲ့အမားအေဝင်းကတက်ခိုင်ကိုနားလေစာနာစွာတစ်ချက်ဆိုင်ကြည့်ပြီးဘာမှမဝေဖန်တော့ပဲတက်ခိုင်ဤကဗျာမှနောက်ဆုံးစာသုံးချောင်းကိုသာပြန်ရွတ်ဤပြူပြူတမျအနုတရကစာခေရတဲ့တမှုရယာဆိုတဲ့မောင်ရဲ့အမားလှပတော့ဆောင်းအခါဝဲတက္ကသိုလ်နယ်မြေ၌ပွဲလန်းသဘင်များလဲစီကားသည်ပထမဦးဆုံးအဖြစ်တစောင်းနိုင်ပွဲတော်ကလာသည်တစောင်းနိုင်ပွဲတော်သည်ညများ၌ရန်ကုန်မြို့တော်တစ်ခုလုံးကဲ့သို့ပင်တက္ကသိုလ်နယ်မြေတွင်မီးပုံးရောင်မီးပွင့်ရောင်တို့သည်ကြဲရောင်လရောင်တို့နှင့်ပြန်၍ဝင်းလက်နေ၏ထိုစဉ်ကတက္ကသိုလ်နယ်မြေ၌တစောင်းနိုင်ပွဲတော်ရက်အတွင်အစီကားအစုံနေရာနှစ်နေရာရှိသည်တနေရာမှာတက္ကသိုလ်ဓမ္မယုံကြီးဖြစ်သည်တက္ကသိုလ်ဓမ္မယုံ၌တက္ကသိုလ်ဗုဒ္ဓဘာသာအသင်းကြီးမှကြီးမှု၍မိပူဇော်ပွဲကျင်းပသည်ကြာဇံကြီးခောက်ဆွဲလဲကျွေး၏တခြားတနေရာက
BED ဆရာမလောင်များစံပြော်ရာ TTC ကျောင်းဆောင်ဖြစ်သည် TTC ကျောင်းဆောင်၌လည်းမီးပွဲသဘင်နှင့်အကျွေးအမွေများရှိ၏နေမဝင်မီမီးပုံးရောင်စုံတို့မဝင်လက်မီညနေဆောင်ကလေးကတက္ကသိုလ်နယ်မြေတဝန်းလုံးသည်ဝီကောင်ဆာလဆင်းရင်၍လှုပ်ရှားနေကြသောကျောင်းသားကျောင်းသူတို့၏ပိုးရောင်ဖဲရောင်နိုင်လွန်ရောင်ဂရီပါရောင်နှင့်စိတ်ချွေငွေလဝိယရဏရောင်တို့ကြောင့်ဝင်လက်တောက်ပနေသည်ကျောင်းသားကျောင်းသူများသည်ကျောင်းဝင်အတွင်းရှိပွဲသဘင်တို့၌လည်းစုံကြသည်မြို့တွင်ထွက်၍လည်းရွှေတကုံစည်တီတော်ရင်ပြင်၌လည်းဖျားမှာတခါ送ကြပြန်သည်။အော်တက္ကသိုလ်နယ်မြေဆိုသည်မှာ送တဲ့ကြုံတဲ့တော့မြေပါပင်သည်။ရွှေတကုံရင်မြင်တော်သည်လဲ送တဲ့ကြုံတဲ့တော့မြေပါပင်သည်။送လာကြုံလာတဲ့တော့မြေဝယ်ဖြစ်သည်ဖြစ်ကိုကရင်မဆိုင်လို့ဒီမှန်စေ။နှွဲပင်တိုင်းကျင်ချောင်တိန်ဆိတ်လို့မဖြစ်။တစောင်းမုံလာဤငွေလာတာတာတွင်အများတကာလက်ပတ်ကြတီတို့တခိုင်ကမလဲပတ်ရှင်အေးမြပြလွင်သောမိုးပြင်ဖွေးလက်တန့်စင်သောငွေလရွှင်းပဆုံလင်သောကျဲတင်းတို့ကိုငဲရင်တယောတလက်နှင့်တေးကျူလိုသည်ကြပြတပုတ်စာတနှွဲ့ကိုရေးဖွဲ့ယူလိုသည်တို့ရာတွင်သူဘဝမှာကြောင်းရိတ်ဆောင်းရိတ်လာရောင်ရိတ်တို့ကိုခိုကမန်ပိုနိုင်သည့်ဖုံမဟုတ်သူတဲ့ဘဝင်ဖို့ကဘယ်ညှိုးတော်တဲ့ပူအောင်သာငယ်ကိုထားနိုင်လေတိဖုံမဟုတ်ဖိုခြင်းဖိုလင်ကိုရင်သာဖိုလီရမည်သူညိုမီကိုတော့ဆိုးရသည်ဆိုးလီရသည်ဆောင်းဤပွဲတော်ဦးဆကလေးကမက်လီနွေကလာခေါ်တော့တက်ခိုင်မငင်းနိုင်လိုက်ရပြန်သည်မလေးနွယ်တို့အိမ်ရန်ဝင်းအတွင်းတွင်မိဘုံရောင်စုံများကိုအတူတကွရှိတ်ကြဆင်ကြသည်ကလေးအရွယ်များမဟုတ်ကြတော့လဲကလေးများတစ်ဖွဲ့မိရှူမိဘများကိုချို့ညှိဝှေ့ရန်ကစားကြသည်တက္ကသိုလ်နယ်မြေနှင့်ရန်ကုန်မြို့တော်၏မိပွဲသဘင်တို့စီငွေရောင်ကားပေါ်အတူစီး၍လဲပက်ကြသည်လဲပက်ပြီး၍ပြန်လာကြသောအခါမမောနိုင်သေးပဲမလေးနွယ်ကပီယန်နိုတီး၍တက်ခိုင်ကတယောထိုးသည်ညစဉ်ညတိုင်းမလေးနွယ်၏အကြိုက်ဆုံးပဟိုမွက်တန်ဆောင်းပွဲအမျော်ဆိုင်ပတ်ပြိုးလေးကိုမပြတ်တန်ဒီကြဆိုကြသည်ပဟိုမွက်တန်ပတ်ပြိုးလေးသည်ဆောင်းဤအလားနှင့်လူရင်မှခံစားမှုတို့ကိုဖွဲ့နှဲ့မပူပဲလိုရင်းမိအောင်ဖော်ပြလေသောကြောင့်တက်ခိုင်ကလည်းနှစ်သက်သည်ရှစ်လစွာသောမမနွယ်နှစ်သက်ရာကိုကိုကလည်းနှစ်သက်၍နှစ်ဦးဆုံးနှစ်သက်ရာကိုနှစ်ကိုယ်သူပြုကံဆောင်လေရသဖြင့်ဒီဆောင်၌တက်ခိုင်ပျော်မိသည်ပျော်လီရသည်အမှန်မှာတိုတောင်းသောထိုနှစ်ဆောင်ကာလသည်တက်ခိုင်ဤဘဝတာတွင်ပျော်ဖွယ်ရာအကောင်းဆုံးသောအချိန်များပင်ဖြစ်ခဲ့လေသည်တဆောင်၌ပွဲတော်နောင်နေ့တွင်တက္ကသိုလ်နယ်မြေဤကိုပိုင်တီးတန့်ပွဲတို့သည်ဆက်ကာဆက်ကာလိုက်ပါလာဤအတင်းအဖွဲအတီးတီးတို့ဤနှစ်ပတ်လည်းညစာစားပွဲတို့သည်စနေနေ့ညတိုင်းလိုလိုရှိသည်အထူးကဲဆုံးနှစ်ပွဲကတက္ကသိုလ်မြမအတင်းကြီးကကြီးမူကျင်းပသောနှစ်ပတ်လေစုနှင်းသဘင်ပွဲနှင့်တက္ကသိုလ်တက်မကမှဦးစီးစီရင်ပေးသောဂီတပြိုင်ပွဲတို့ဖြစ်ကြ၏တက္ကသိုလ်မြမအတင်းကြီးကကြပြဝိထုဆောင်းပါပြိုင်ပွဲများလှုပ်သည်ဒဂွန်ဆိုင်ဒိုင်းလူရသောစကယ်ရီလူပွဲများကိုလည်းလှုပ်ပေး၏ထိုပြိုင်ပွဲတကာအနက်စကယ်ရီလူပွဲသည်အထင်ရှားဆုံးနှင့်လူကြိုက်အများဆုံးပွဲဖြစ်၏စကယ်ရီလူပွဲများကိုကြောင်ဖွင့်စမိုးရသည့်ကလေးကတဆင်တဆိုင်တဲ့တပွဲရှုံတပွဲထွက်စနစ်ဖြင့်ကျင်းပလာခဲ့ရာနောက်ဆုံးပွဲကိုစုနှင်းသဘင်ပွဲနေ၌ကျင်းပသည်ထိုခေတ်ကစကယ်ရီလူပွဲများသည်အဆင့်အတန်းမြင့်လှ၏အဆင့်အတန်းမြင့်ရသည်မှာလဲစီကံများကမြင့်မားလှသောကြောင့်ဖြစ်သည်စကယ်ရီလူပွဲမြည်သည်အနိုင်လူပြောရသောပွဲကမှန်၏တို့ရာတွင်တစ်ဖက်နှင့်တစ်ဖက်ငစိမ့်တဲ့ရန်တွေးတကယ်သို့အတက်လို့အုံရခွရသောပွဲမျိုးမဟုတ်ပုဂ္ဂလိကဆွဲ၍ဆော်ကြနှံကြသောပွဲမဟုတ်မှုချိုးမြင့်ချိုးနှိမ်ကယမယကံ၌
干的盖度干亚的不会没有没好一盖度欧阳快阳少阳南阳南阳干阳为啥啊首先呢啊先先都先这五个的五大家用过没事但把把地过的大人的表演的啊下来不目的的别人的爸爸应对别别啊心明明公正正呢人口为繁亚的哈达东亚那边印度尼西亚以安宁路边别在路边以路沿连必要湖的别老庙个这个也路不会一转不好阿母阿爷路到了不会没事不到不了越南有关没事的该都没事没事我把爱情看越没呀阿莎莎阿爷爷的阿些阿兰呢到了西山亚米的乌港阿算别越来没呀阿首先阿先先阿先先阿先先阿背阿油阿背阿蓬阿古阿给半亚的那人阿人查人真的这个都是一批人到阿亚国人来人昂不理得来得不报昂表南京的比娘便宜人人姐姐表列嘎宾不理得过得表表马的得翁翁批昂算上来目的不然那阿家中算一批的一时间都过但没被约一时间都阿呆停停这么别家都不过几秒个托你秒马的也你呆难跟教家路地秒家都比娘心机秒批家一你妈啥把猫卡乌诶毛马啥个是呀乌喵咩是呀乌巴牛是呀乌脚印是呀乌毛毛鸡是呀乌黑毛了是呀乌拉毛是呀乌拉水路阿姆表的你妈啥你妈人节目过阿里阿面他家的把猫卡格西卡拉超格西卡你别是呀咩呢打开阿咪妈妈咪的是阿妈的是阿妈的咩皮家一包裹机咩听听见麦的这个也录不咩那为奶奶呀妈没来吧可把欧兰被变不奶为奶呀的给都可把的一面看到这个也录变不奶打开都一比你这个好像上面嘛过辣的过生通过雷芒都阿对个不会来哪一个这个赛当机构阿班有被开家一拖到五马阿表来讲阿好来讲阿人讲阿哥讲皮家里头叫你妈啥包毛卡乌雷芒个杜罗个这个都芒家班面糊的不会个阿土北一拖到五恩呢过雷芒个打开一是拉啥的北京市呀 ，radio 边市呀，台市呀，只过那边撇得的。过那的过山村，过那芒果家，边里的康江上几座高棉鸭堆，才是因为广州北面对面个阿弟弟包拉的，这个都怎么个？金木金巴的，给他变回来，毛线个手机面右边来边一。那个个脚比的毛线，这要的设计一密码，普通到哪一比呢？这刚讲上是叫那几面来来，没吃没下，你看这样的，因为呢，他看到个嘞，密叫上几面一，公公都罗你呢都罗面点别家一，因为一会出嘛。对当马格森吉奈，他看到那巴拉的，他看伊个别个，什么话马格森吉奈，上面那，下面那阿别阿大伯，破别针看伢的，就是天下都面个，秒杀的，比呢，他刚讲上伊，阿先拉阿呆，阿问呢，他看着嘛，你今伢今，全面打里面，撇拉家伊。阿秀伯，大家老弟呢？比呢？大家讲上，宝龙的妈咪家嘞，大家在大英国右边那边伊。托克托克家讲上面，你别嘞，他们三伯子富裕，那伯大气的，这伯个保护讲上面伊。不会撇的，阿人把伊，他不会个，比呢，他刚讲上多伊，你别嘞，他们三伯子撇伊。
ဤ၌လည်းအငိမ့်ပါသည်ပြည်နှင့်တကောင်းကြောင်းဆောင်ကြီးတို့ဤနှစ်ပတ်လည်းညစာစားပွဲကြီးတို့အဖိတ်မခံရလျင်အင်းယာဘင်တန်တီတီစီတို့မှကျောင်းသူများသည်ကျောင်းသူဖြစ်ရကြိုးမနှက်ဟုမျက်နှာငယ်အားငယ်ဂုံငယ်ကြဤပြည်နှင့်တကောင်းကြောင်းဆောင်ကြီးတို့ဤနှစ်ပတ်လည်းညစာစားပွဲ၌နှစ်ပိုင်းပါဝင်သည်တပိုင်းမှာထမင်းစားပွဲဖြစ်၍တပိုင်းမှာလက်ဖက်ရည်ပွဲဖြစ်သည်ထမင်းစားပွဲကိုပြည်ချောင်းဆောင်အောက်ထက်ရှိထမင်းစားခမကြီး၌ကျင်းပသည်အထူးဖိတ်ထားသောဧည့်သည်တော်များအဆောင်မှုဦးစီးသောအဆောင်တာဝန်ခံများနှင့်အဆောင်ကျောင်းသားများရှိသာစားတော့ကြ၏လက်ဖက်ရည်ပွဲကိုမူအဆောင်ကြီးနှစ်ခုကြားရှိမြက်ခင်းပြင်၌ကျင်းပသည်အမှန်မှာဤပွဲတည်တာအဓိကပွဲဖြစ်လေသည်အငိမ့်စင်မှဆ ảy ၍ပွဲကင်းတစ်ခုလုံးကိုအခါနာဆုံးအလှပဆုံးဖြစ်အောင်အထူးပြင်ဆင်ထားကြ၏အင်ဂျင်နီယာကျောင်းသူကျောင်းသားများသာနေကြသည့်အဆောင်ပီပီစင်ပြင်စီရင်မှုကထိတ်တန့်ဖြစ်၏လျှက်စင်မီအမျိုးမျိုးကိုပွဲခင်း၏တင့်တယ်မှုအတွက်စနစ်တကျအစွမ်းကုန်အသုံးပြုကြသည်ဇက်စင်ရှိရှိပွဲခင်းတွင်ဆရာဆရာမများနှင့်ဧည့်သည်တော်များအတွက်အထူးစပွဲရှိကြီးနှင့်ကလထိုင်များရှိ၏ကျောင်းသားများအတွက်မူ၄ရောက်တရွယ်စပွဲ၆ရောက်တရွယ်စပွဲများရှိသည်ဧည့်သည်တယောက်အတွက်လက်မှတ်တစ်ဆောင်ကို၄ချက်နှုန်းနှင့်ကျောင်းသားတိုင်းဝယ်ယူနိုင်သည်မိမိတို့ရှင်စိတ်ကြိုက်တွဲကဖိတ်ထားသောဧည့်သည်ဥယျာဉ်အလိုက်၆ရောက်စပွဲကိုဖြစ်စေ၄ရောက်စပွဲကိုဖြစ်စေတင့်လျော်ကဲ့သို့ယူကြ၏ကျောင်းသူများသည်ပြည်နှင့်တကောင်းကျောင်းဆောင်တို့၏လက်ဖက်ရည်ပွဲသို့တက်ရန်ဂုံယူကြတကဲ့သို့ကျောင်းသားများအတွက်လည်းမိမိတို့စပွဲ၌ဧည့်သည်ကျောင်းသူများမရှိလျှင်မျက်နှာငယ်သည်ထင်ကြ၏ကျောင်းသားတဦးသည်ကိုယ်ပိုင်ဖိတ်စရာမရှိလျှင်ရှိသောကျောင်းသားကိုကတ်ကာထိုသူ၏မိမိမတဆင့်ကိုအတွက်တညတာထိတ်ထားကိုကြံဖန်ငှားကြရ၏မကြာခဏတညတာထိတ်ထားသည်ဘဝတာတတ်ထားဖြစ်သွားလေရှိသည်အေးဝင်းသည်မွန်ကိုဖိတ်သည်တက်ခိုင်ကမတ်လေးຫນွယ်ကိုဖိတ်၏ထိုကြောင့်လေးယောက်စပွဲယူကြသည်မင်းကလေးမိတ်ဆွေပေါ်လာသောမောင်ရှိန်နှင့်တင်မောင်ဆိုးတို့ကယူမောင်နှင့်တွဲက၆ယောက်စပွဲယူ၏သူစပွဲ၌ယူတယောက်ကိုမဖိတ်နိုင်သဖြင့်ယူမောင်တယောက်စိတ်ကောင်းနိုင်ရှာမည်မဟုတ်တက္ကသိုလ်ကျောင်းသူတဦးကိုလက်ဖက်ရည်ပွဲသို့ဖိတ်ရသည်မှာလွယ်ကူလားသည်တော့မဟုတ်အကျိုးအပိုအတွက်ကားလိုသည်တစီကိုသုံးပြန်လျင်ဂုံငယ်သည်ဟူ၍မတ်ဖျားကလေးများကမကြိုက်ကြမောင်မင်းကြီးသာဘာသာလျှော်တို့မှကိုပိုင်ကားရှိသူတငယ်ချင်းများကိုဝိဒွာခါရစီကကြရ၏တခိုင်နှင့်အေဝင်းတို့မှဤဒုက္ခမှကင်းကြရ၏ထမင်းစားပွဲအပြီး၆နာရီခန့်၌ဥရှိတို့မောင်းသောငွေကားဖြူသည်အဆောင်ရှိ၌ဆိုက်လာသည်တက်ခိုင်နှင့်အေဝင်းတို့ကဝိနာမီယာတို့ပြန်သွားကမတ်လီနွယ်ကိုခေါ်သည်ထို့နောက်အင်းယာကျောင်းဆောင်တို့ဆက်သွားကမွန်းကိုဝင်ခေါ်ကြ၏ခုနှစ်နာရီပွဲမစမီပွဲခင်းတို့ပြန်ရောက်ကြ၏မီးယောင်တို့ကထိမ့်ထိမ့်ဝင်းနေသည်အထက်မိုးကောင်းကင်ပြပြ၌လဲလာနှင့်ငွေကြေတို့များများလဲ့နေသည်ပွဲခင်းစပွဲတို့ဝဲတက္ကသိုလ်ဧကယီနတ်တို့ဤပင်ကိုအလှတတ်နှင့်ဝိစာတန်စာယရနာရောင်ဆောင်ဟပ်၍ရွှင်ရွှင်ပနေ၏ကျောင်းဆောင်နှစ်ခုလုံးဤဤပွဲတွင်မပါဝင်သူမှတဦးသာရှိ၏ထုံးငွေခေါ်မောင်ညိုမိုင်းသည်ထုံးငွေသည်ပြည်ကျောင်းဆောင်ဘဟုလှေကားထစ်များထိတ်ကျမ်းပြေ၌ကြာကြာနာနာဖင်ရှားထိုင်ကရှိနေ၏ကို၌စုကြယ်သာဝတ်ထားပြီးစုကြယ်ပေါ်မှအယောင်အသွေးမပေါ်သောကုတ်အင်းကြီးကိုထောက်ဝတ်ထား၏ရှေးနှဆောင်ကိုလှေကားထစ်ပေါ်၌ဆုံချထားသည်ပေါင်နှစ်ခုပေါ်၌လက်နှစ်ဖက်ကိုကိုွေးကဆုံထောက်ထား၏လက်ဝါးနှစ်ဖက်ပေါ်တွင်မျက်နှာတစ်ခုလုံးတင်ထား၏ထုံးငွေသည်ဤညသပင်ကိုအရွက်တိုက်တယောနေတီလောယောမမြို့ကြီးမီးလောင်နေစဉ်ဆောင်းတီတရှင်းဆိုနေရက်လေခြင်းဟုယင်ထုမနာထိုင်ဖြစ်နေတီလောသူဘာသာသူသာတိနိုင်လိမ့်မည်
လဖက်ရီပွဲကိုအဆောင်တဟာယနှင့်စာဖတ်အတင်ဥက္ကဋ္ဌဤမိခွန်းနှင့်စာဖွင့်သည်ထို့နောက်အဆောင်မှုပေါမောခါချုပ်အင်ဂျင်နီယာဌာနမှုတို့ကစကားပြောကြသည်အားလုံးကပြည်ချောင်းဆောင်နှင့်တကောင်ကျောင်းသားများဤအောင်မြင်မှုကိုဟာတများနှောကဝေဝေဆာဆာရှိကျူဂုံပြူသွားကြ၏ထို့နှစ်ဤအထူးအစီစဉ်ကအငိမ့်မထွက်မီပြည်နှင့်တကောင်ကျောင်းဆောင်မှမောင်ရှိန်ကောင်းဆောင်သောဂီတအဖွဲကတရှင်များနှင့်ဖျော်ဖြေခြင်းဖြစ်သည်ရှေးဦးစွာမောင်ရှိန်ကပတ္တလာတီယူမောင်ကမေဒိုလင်တီကစိန်လွင်ကတယောထိုး၍အတိုင်းမသိမင်္ဂလာဩဘာပွဲကိုတင်မောင်ဆိုးကစိုလျက်စကြသည်ကြီးမာထွားကြိုင်းသောခန္ဓာကိုအင်္ဂလိပ်ကပြားရုပ်ပေါက်သောအသွင်အပြင်ထာဝယ်စဉ်ဆက်ပြဲပြဲနိုင်သောမျက်နှာရှိအပ်သည့်တင်မောင်ဆိုးကတရှင်ကြီးဆိုမီဆိုကြသောအခါပရိသတ်မှပြုံးစီစီဖြစ်ကုန်ကြ၏အထူးသဖြင့်မင်္ဂလီများကပြုံးကြသည်တို့ရာတွင်တင်မောင်ဆိုးကစီးညွှန်ဝါးကိုကင်ကာကြာကြာနာနာဆိုပြလိုက်သောအခါဩဘာတန်မဆဲတော့ဩဘာတန်မဆဲသောအခါတင်မောင်ဆိုးကမောင်ရှိနာကပ်၍တစုံတစ်ခုတိုးတိုးပြောသည်တို့ရာတွင်သူပြောမိသည်မှာအတန်ရှက်ဆက်စပီကာအနီး၌ဖြစ်၏ဟိတ်ကောင်တရုတ်ပုတ်လူတွေကငါအထင်သေးနေတယ်ထင်နေငါကအခုအဟုတ်လုပ်ပြလိုက်တာငါကငါတော့ congratulation ပဲရောက်ပါရဲ့အတန်ရှက်ဆက်မှသူ့တန်ကြီးသည်ဤအတိုင်းပြပီးသားသားကြီးထွက်လာသည်ဖြင့်ပရိသတ်များကရဲကြသည်တင်မောင်ဆိုးကပရိသတ်ကိုမျက်လုံးပြူးကြည့်ခိုင်းသဘောပေါက်သွားသောမောင်ရှိန်ကကျင်းသည်မင်းဘိုးအေးစပီကာနာတူတူပြောတော့အာလုံးကြားကုန်တာပေါ့အဆဆအရာရာတက်တက်ရဲရဲကလေးလောက်ပါလို့တငယ်ချင်းကောင်းရောက်ဖပီးပြီးဟာအမလီဖွားဖွားမောင်ရှိန်ကစပီကာကိုကြပြကြရလက်နှင့်အုပ်လိုက်ဤပရိသတ်များကပူရဲကြတော့ဤပျော်ကြွှင်ကြတော့ပွဲဖြစ်တော့ကြောင့်အမှန်မတင်ပြုမိတော့သူတို့နှစ်ဦးဤအမားဒီပင်ပွဲကိုပူမြိုင်စေဤကျောင်းသားများထံမှအော်ဟေးပွဲတောင်းသောအတန်များပေါ်လာ၏တရောတစေကြီးဖုံးနေဆက်လွန်းတီးပါဗျို့ယူမောင်ဆိုပါဟုတ်တယ်အကိုတို့လက်ခုပ်တံများပေါ်လာ၏ပရိသတ်ပွဲတောင်းသည့်အတိုင်းယူမောင်ကဖုံးနေဆက်လွန်းထွက်ဆိုပြရ၏ဖုံးနေဆက်လွန်းမှဆကကာလာပေါ်တရှင်တပုတ်ပြီးတပုတ်တီးဆိုလာပြီးနောက်အခါနာမှုကကျင်ညာသည်အခုပြည်နဲ့တကောင်းကျောင်းဆောင်ကျောင်းသားများကအထူးတောင်းပန်ထားချက်အရကြပြဆရာကိုသက်ခိုင်ရဲ့ကိုတိုင်ဆက်ဆိုပြီးကိုတိုင်တီဆိုမဲ့တကောင်းညလာရောက်မှဆိုတဲ့တရှင်းပါပဲခမညာကိုသက်ခိုင်ကြွပါမလေးနွယ်သည်ဗဇက်ကလေးဟကတက်ခိုင်ကိုကြည့်သည်ထို့နောက်ဝန်တာအာရလက်ခုပ်ဆတီးသည်မလေးနွယ်ဤလက်ခုပ်တံမှကျောင်းသားများဤလက်ခုပ်တံနှင့်ရောသွား၏တခိုင်သည်တီဝိုင်းစီတို့ထသွား၏သူသည်ပရိသတ်ကိုဥညွှန်းလိုက်ပြီးပြာဝင်းတန့်စင်သောမိုးပြင်ကိုတစ်ချက်မောကြည့်လိုက်ကတရှင်ဆဆို၏ဆောင်းဦးညယုံနှင်းမုံဖွေးလို့ပြန့်မွေးကဒဇင်နှံ့ကြွယ်လေနွဲ့ပြန့်လောင်းပြာမောင်းတကောင်းညလာရောက်မှကွယ်မျောကငေးဖော်ဝေးတဲ့သူတွေမဲ့အတိတ်ကိုလှန်လို့ပြန်လွှဲရမည်နဲ့ဖုံးတက်လဲပြုံးချိုနှွဲခဲတဲ့မိုးမြေ30ရှစ်ဝေမမုန်းဘူးတဲ့ခုများဖြစ်ချောင်းလေယူးတုတ်တဲ့တိမ်တောင်ပုံနဲ့အိမ်မက်တာဖြစ်ပါစေကွယ်နှင်းငွေတက်တဲ့မျက်ခင်းထောက်ဝဲဆက်မပြောတယောက်တည်းရဲ့ကြောင်သားများဤတောင်းဆိုချက်အရာတက်ခိုင်သည်တရှင်းကိုနှစ်ကြိမ်ထပ်ဆိုပြခဲ့ရ၏မိမိစပွဲသို့ပြန်ရောက်ချိန်၌ပရိသတ်အားလုံးဤမျက်လုံးများသည်မိမိစီ၌တောင်ရှိနေမှန်းတက်ခိုင်သတိပြုမိ၏မလေးနွယ်ကတက်ခိုင်ကိုပြုံးလျက်ကြိုဆိုရင်းမောင်ကတကယ်ကြပြဆရာတရှင်းရေးဆရာကြီးဖြစ်နေတာကိုမမနွယ်မောင်ကိုတကယ်ရှိမှုနဲ့သိလားမောင်ဟုဆိုသည်မွန်ကတက်ခိုင်ကိုတစ်ချက်ကြည့်ပြီးအေးဝင်ဘက်လှဲ့ကပြော၏ပထောက်ကိုဖြစ်
မရှိဝန်ပြီးရေးလို့မွန်ကကိုဝင်းကိုသာအလွမ်းသမားကြီးထင်နေတာအခုတော့ကိုတက်ခိုင်ကလည်းအလွမ်းသမားကြီးကိုမွန်သည်မက်လင်းနယ်ဘက်လှဲ့၍ဆက်ဆိုသည်မဟုတ်ဘူးလားနွယ်နွေမောင်ကတကောင်းညလရောက်မှအိတ်လို့တော့မပြောဘူးတဲ့အဆဆအိမ်မက်တာဖြစ်ပါစေတဲ့နွေသူ့ကိုမတနာဘူးလားဖြင်းရန်ခတ်သဖြင့်မက်လင်းနွယ်နှုံမဟာနိုင်တို့ရာတွင်အရှိန်မီပင်မောင်ရှိန်နှင့်တင်မောင်ဆိုးတို့ကရောက်လာ၏မောင်ရှိန်ကမက်လင်းနွယ်ကိုရင်းနှီးစွာနှုတ်ဆက်ပြီးမေး၏မက်လင်းနွယ်တက်ခိုင်ညညအိတ်မပြောတာဘာဖြစ်လို့လဲသိလားမက်လင်းနွယ်ကလည်းခင်မင်းရင်းနှီးစွာပင်ပြန်ပြုံးပြီးဖြေ၏မောင်အိတ်မပြောတာကတစီအချောက်ခံရလို့ဖြစ်မှာပေါ့တရောတစီကြီးရှောက်လို့ဖြစ်မှာပေါ့မဟုတ်ဘူးလားကိုတင်မောင်ဆိုတင်မောင်ဆိုကမဖြေမီဗဇက်ဖြဲရေပြလိုက်ဤအရေရက်ပြီးမှဖြီးစရာစကားရုတ်တရက်ရှာမတွေ့သဖြင့်ခိတကြောင်နေဤပြီးမှအဟီးဟုထက်ရေလိုက်ကဖြေဤဟုတ်တယ်တရောတစီလည်းအလျှောက်ခံရတယ်ထင်တယ်ပြီးတော့အသက်တစီကလည်းအလျှောက်ခံနေရပုံနဲ့တူတယ်မဟုတ်ဘူးလားမွန်ရမွန်ကမျက်လုံးကလေးပြူးပြီးဖြေ၏မွန်ကဘလို့လို့သိနိုင်ပါမလဲကိုတင်မောင်ဆိုးရတင်မောင်ဆိုးသည်သူ့လက်ကိုသူ့နှာခေါင်းစီသို့ပို့ပြီးတီကြီးစွာဆို၏အင်းလေအဲ့ဒါပြောပြနေတာပေါ့မသိကျင်တဲ့လူချင်းမီးတော့မဟုတ်တာပဲဖြေမှာပေါ့ပြီးတော့အင်းအဲဟဲ့ကောင်မောင်ရှင်မင်းကမင်းရွက်ဘာလို့လိန်နေရတာလဲအေးဗျာကျွန်တော်များကြွားလိုက်ပါအောင်မယ်စိတ်တော့မရှိနဲ့နော်အဟီတက်ခိုင်မက်လီနွယ်အေးဝင်မွန်တို့သည်ရေမောကြံ့ရေးကြ၏လက်ဖက်ရည်ပွဲစသည်အဆောင်ဤတဟာရနှင့်စဖတ်အတင်းအမှုဆောင်များကကြီးမှု၍အဆောင်အလုတ်သမားများနှင့်အတူလက်ဖက်ရည်ကော်ဖီကရများလိုက်ရှာပေ၏ကိမ့်မုံမျိုးစော်တပြစ်သည်ပန်းသည်တစ်တော်သည်များကသပွဲများထက်ရှိနှင့်ပြီးဖြစ်၏အငိတ်စင်ထက်မှပဏာမတေးဂီရတန်များစတင်ထွက်ပေါ်လာ၏မွန်သည်ဖြူဖြူနုနုလျှော့၏မွန်အလှကိုဖြူဖြူနုနုလျှော့၏ဟု၍ပြောရန်မှတပါအရှာစကားမရှိပြုံးလိုက်လျင်ပေါ်လာသောတရက်လေးများကိုသာထပ်မံဖြည့်ဆွဲရမည်ထင်သည်အေးဝင်းသည်ပန်းသည်အနီတလုံးကိုယူကာအခွန်ဆခွာ၏တခိုင်ကပန်းသည်အစိတ်တလုံးကိုလှမ်းယူသည်တခိုင်ကပန်းသည်အစိမ့်တလုံးကိုလှမ်းယူသည်တို့ရာတွင်ထိုပန်းသည်ထ၌မက်လေးနွယ်၏လက်နှင့်ဆုံတွေးသည်တခိုင်ကလက်ယုံလိုက်ရ၏မက်လေးနွယ်သည်ပန်းသည်ကိုကိုယ်တိုင်အခွန်ခွာနေ၏အေဝင်းကအခွန်ခွာပြီးသောပန်းသည်ကိုလေးစိတ်စိတ်ကပကံများ၌ထဲ့၏သူသည်ပကံများကိုမွန်းထံအရင်ပေး၏မွန်ကတစိတ်ယူဆသည်အေဝင်းသည်ပကံများကိုမက်လေးနွယ်ထံကံပေးသည်မက်လေးနွယ်ကခေါင်းလေးအသာခါသည်ကိုအေးဝင်းတို့ပဲစားကြပါနွယ်ပန်းသည်လည်းပြီးတော့မယ်အေးဝင်းကပကံကိုရုတ်သိမ်းလိုက်၏သူသည်ပန်းသည်တစ်စိတ်ကိုလက်နှင့်ကန်ကမွနှုတ်ခမ်းများစီခုတ်မပေးယုံတမယ်ယူယူရရပေး၏မွန်ဤပါတွင်ချက်သွေးများရဲသွား၏မျက်လုံးပြားများကားမှုတမှုရရာလူလဲလဲနှင့်အေးဝင်းကိုတစ်ချက်ကြည့်လိုက်ပြီးတစ်တီးစိတ်ကလေးကိုယူကာစားသည်မက်လေးနွယ်ကပန်းသည်ကိုထပ်ပိုင်းရှမ်းလိုက်၏ထပ်ပိုင်းအပိုင်းခံရသောပန်းသည်နှစ်ရှမ်းသည်အသည်းလွှာပုံရှိနေ၏အိုးတက်ခိုင်သည်ရေရွတ်မိရင်ပန်းသည်ရှမ်းများကိုကြည့်သည်မက်လေးနွယ်ကလည်းပန်းသည်ရှမ်းများကိုစိုက်ကြည့်သည်ခနာနိုင်မှုမက်လေးနွယ်ကရဲသည်မောင်ရီဒီတစ်တီးကိုမမနွယ်တို့စားကြအောင်မလားဟေးအေးမမနွယ်မောင်မစားခြင်းဘူးမက်လေးနွယ်သည်တည်ငြိမ်သောမျက်လုံးများနှင့်တက်ခိုင်ကို
တရှက်ဆိုင်ကြည့်ပြီးတက်ပြင်းမတိမတားရှာ၍တူတူဆို၏မမနွယ်လည်းမစားခြင်းဘူးမလေးနွယ်သည်တိတိချမ်းများကိုဆယ်စိတ်ကြော်အောင်ထမှန်ဆိတ်လိုက်ပြီးအေဝင်းတို့၏ပကံတွင်းသို့ထည့်ပေးလိုက်၏အေဝင်းကနားမလည်နိုင်ပဲမလေးနွယ်ကိုကြည့်သည်မလေးနွယ်ကလေးစေးတည်ငြိမ်စွာအားလုံးအတွက်ကော်ဖီငှက်ပေးသည်ထိုအချိန်တွင်အငိမ့်ထွက်ခဲ့ပြီဖြစ်သည်ကောလိပ်မြိုင်အငိမ့်၌တပင်တဲ့အားလုံး၏ဖခင်ကြီးဟုခေါ်ဆိုကြသည်လူရှင်တော်ကြီးဥဒ္ဒဆံပါလာ၏ဥဒ္ဒဆံမှာအိုမဲလှပြီးသူရှိသောအမှုပညာကိုသူမစွန့်နိုင်၍သာတမီးအရွယ်သားအရွယ်မကမြေတမီးမြေသားအရွယ်တို့နှင့်တွဲဖက်ကဆင်မြင့်ပေါ်ရောက်နေရရှာ၏ဥဒ္ဒဆံ၏ပညာကိုတက္ကသိုလ်မှဆရာဆရာမများကျောင်းသူကျောင်းသားများကလေးစားကြ၏ထို့ကြောင့်လည်းဥဒ္ဒဆံကိုသူ၏ပန်းမြိုင်လေတရားထူးကိုဟောခိုင်းကြ၏တုံတုံရင်ရင်နှင့်ဇရာပိုင်းသို့ရောက်နေပြီဖြစ်သောဥဒ္ဒဆံသည်ဇတ္တတာပေါ်တရွေယဟန်အတွင်ဟန်ပြသည်လက်ထောက်လူရှင်တော်များကတရားတောင်းကြသည်ပန်းမြိုင်လေကပြင်စီမင်းသားကြီးရေတော်ယူရယာဖယင်းရှားကြီးဖြစ်၏ပူလောင်ကြေးကွဲငိုယောင်ဆဲလျက်ဒီတဲကမပြေသောယာမလက္ခဏညီနောင်တို့တိဒာဒေဝီကြောင့်ဆွန်အောင်ကိုင်းရွှေလေးနှင့်ပန်းမြိုင်လေတာနယ်ဘွေတွင်ရိတ်ဝင်လေခိုးကြောင်းအရေးကိုတီးဖွဲ့ထားသောတရှင်ဖြစ်၏ဥဒ္ဒဆံသည်ဆိုလဲဆိုပြ၏ငိုလဲငိုပြ၏ဆိုရင်ငိုရင်ကလည်းဟာတာဖောက်သေး၏ဟာတာဖောက်ရင်ကလည်းတရားဓမ္မကိုပြရှာ၏ပြည်စီမင်းသားကြီး၏မျော်လေတိုင်းပြရှီဆိုင်ဝိမိုင်းမြူမောင်ရှယ်ဟူသောစာသားကိုပိတ်ဖုံးသောအဝိဆာအဖြစ်ရှင်းပြ၏အဝိဆာပစ္စယတင်ခါရမှစ၍တန်တရာတီးဟူသောပန်းမြိုင်လေတွင်ဇာတိဇယဗျာတိမရဏစသောဒုက္ခတို့၏အကြောင်းရင်းပြိဿတမုတ်ပတ်ကိုရှင်းပြ၏ဥဒ္ဒဆံ၏အမှုပညာကြောင့်ရေလဲရေကြရသည်မျက်ရည်လဲဆိုကြရသည်ဓမ္မတန်ဝေကလဲရကြရသည်ကြံလူရှင်တော်များကလဲဟာတကြွယ်၍ရေရသည်အိန္ဒြေရှိသမျှပညာပြည့်သောကောလိပ်မြိုင်၏အကများကလဲရှုမငီးဖွဲ့ပင်ရှိ၏ဆယ်နာရီကျော်သောအခါကျောင်းသူများစပြန်ကြသည်တခိုင်တို့သည်မုန်ကိုအင်းအားဆောင်သို့လိုက်ပို့ကြ၏အေဝင်းကမူနှင့်အတူကားပေါ်မှစင်းပြီးဆိုသည်တခါရေငါတော့ဒီကကြုံတဲ့ကားတစ်စီးနဲ့ပဲပြန်လိုက်သွားတော့မယ်ငါအငိမ့်ဆက်ကြည့်ခြင်းသေးတဲ့မင်းတို့မောင်မကအိမ်ပြန်ရောက်ရင်ပီယန်နိုတီးကြအောင်မှမဟုတ်လားငါနေရီးခဲတော့မယ်တခိုင်တို့သည်အေဝင်းကိုထားခဲ့ကြပြီးထွက်လာခဲ့ကြ၏မလေးနွယ်ကဥရှိတိုးကိုပြော၏ဥလေးကိုရှိတိုးဘွေနင်းတဲ့ပင်အဆောက်အဦးအနောက်ဖက်ကိုမောင်းပါနွယ်နည်းနည်းညီးစီစီဖြစ်နေလို့ခဏလေတက်ရှူခြင်းသေးတယ်ဥရှိတိုးသည်မက်လေးနွယ်ဤအမိတ်အတိုင်းမောင်းကဘွေနင်းတဲ့ပင်မြောက်ဖက်ရှိအင်းယာကန်းဆက်၌ကားကိုရက်ပေး၏ကန်းဆက်တွင်တရှာလေညင်းခံကားသုံးစီးရှိနေသေးသည်တခိုင်နှင့်မက်လေးနွယ်သည်ကားပေါ်မှဆင်းကြပြီးရေဆက်တစ်ပင်တပင်အောက်၌ရက်လိုက်ကြ၏မမနွယ်တကယ်ပဲညီးစီစီဖြစ်နေသလားနည်းနည်းပါမောင်မမနွယ်ကအငိမ့်တို့ဇက်တို့ကြည့်လို့မရှိဘူးတော့ခေါင်းနည်းနည်းလေးအုံသွားတာပါဒီလိုဆိုရင်မောင်ကမမနွယ်ကိုအငိမ့်ဖိတ်ပြပြီးနှိမ့်ဆက်တယ်လို့ဖြစ်နေပြီအိုးအိုးမဟုတ်ပါဘူးမမနွယ်ဒီညပြောပါတယ်လူရှင်တော်တွေကလည်းတိတ်ရေရတာပဲရေရလွန်းလို့ခေါင်းအောင်လာတာပါလေခေါင်းလေတန်းရှူရရင်အခုပြောက်သွားမှာပါမလေးနွယ်သည်ခေါင်းကလေးနောက်သို့လှန်၍တစ်ပင်ကိုမှီရက်ကငင်ငင်လေးလေရှူနေ၏နတော်ဆန်းရက်တွင်သာရှိသေးသောကြောင့်အရှမ်းမတဲလှသည်နှင်းငွေငွေတို့လှယုံဝေနေသည်မိုးပြင်းမှရွှင်းမြသောလာနှင့်ကျဲတို့သည်ရေပြင်၌လဲရောင်ပြန်လာထင်
ောက်ပနေ၏ရေပြင်ကိုဖြက်ကညင်ညင်တာတာတိုက်ခတ်လာသောမြောက်ပြန်လေ၌စောင်း၏ပန်းရနှများတင်းပြန့်ပါလာနေ၏ငင်ငိန်လေးရဲ့နေရာမှမတ်လေးຫນွယ်ကရုတ်တရက်ခေါ်သည်မောင်ဗျာမမຫນွယ်မောင်တတိယလားဘာကိုပြောတာလဲမမຫນွယ်နဒေါ်လာရောက်ပြန်ပြီလေမောင်မမိသေးလားပင်းချောင်းဘေးမှာမောင်ကမမຫນွယ်ကိုဒုဗမာတာဂီမျိုးတရားတွေဟောတာအခုလိုနဒေါ်လာမှာပဲလေဆယ်နှစ်တိတိပြည့်ပြီမောင်မတ်လေးຫນွယ်စကားကြောင့်တက်ခိုင်ရင်မှာထူဆန်းစွာထီခိုင်ဆွေးမြေ့သွား၏မလေးຫນွယ်ပြောပြသည်ကိုကောင်းကောင်းမှတ်မိသည်ထိုစဉ်ကဒုဗမာတာကီမျိုးအကြောင်းကိုသာမကအာရန်နှင့်အေဝါတို့အကြောင်းကိုလည်းပြောခဲ့ကြသေးသည်အာရန်နှင့်အေဝါမောင်နှမသည်မစားသင့်သောတည်သည်ကိုစားမိကြ၍မှောက်မှားကတောကဒုက္ခတမှုဒိယပွားခဲ့ကြရရှာသည်တက်ခိုင်းသည်တက်ပြင်းချရင်းညင်းညင်းဆို၏ဟုတ်တယ်မမနွယ်ဆယ်နှစ်တောင်ရှိသွားပြီမောင်အခုလိုအသက်ကြီးလာတာကိုပျော်သလားပျော်သလားအိုးဒီမိကုံးကိုမောင်မဖြေတတ်ဘူးမမနွယ်မမနွယ်တော့မပျော်ဘူးတက်ခိုင်ကအตาရရဲ့သည်မမနွယ်အသက်ကြီးလာတာဟာတဘာဝပဲမမနွယ်ကအိုရမှာကြောက်လို့လားအိုချင်းတရားကအဝေးကြီးမှာချိပါသေးတယ်နှွေလိုပဲအဝေးကြီးမှာရှိနေသေးတယ်မမຫນွယ်တို့မောင်တို့အခုအရွယ်ကဆောင်းတွင်းရယ်ပါအမတန်လှတဲ့ဆောင်းတွင်းအခါရယ်မှာပါမလေးຫນွယ်ကမရယ်မပြုံးပဲတက်ခိုင်ကိုခေါင်းငက်ကြည့်ဤမမຫນွယ်အိုချင်းတရားကိုမကြောက်ပါဘူးနောက်နှစ်ခါဆိုတာကိုသာကြောက်တာမောင်သိရဲ့လားနောက်နှစ်ခါဆိုရင်မမຫນွယ်အသက်20ပြည့်တော့မင်းအော်မမຫນွယ်ကလည်းအသက်20ပြည့်မှာဟာကြောက်စရာလားကြောက်စရာပေါ့မောင်အသက်20ပြည့်တဲ့နေ့မှာမမຫນွယ်ဟာအဆုံးအဖြတ်တစ်ခုကိုပေးရတော့မယ်အဲ့ဒီအဆုံးအဖြတ်ဟာမမຫນွယ်ရဲ့ဘဝအတွက်ရောအန်တီရဲ့ဘဝအတွက်ရောဖေဖေတို့အတွက်ရောဒါရီတင်မကသေးဘူးနောင်လာမဲ့မမຫນွယ်တို့ရဲ့တဆွေလုံးတຫນွယ်လုံးအတွက်ရောအားလုံးရဲ့ကကြမာကိုအဆုံးဖြတ်ပြီးမဲ့ဆုံးဖြတ်ချက်တစ်ခုဖြစ်နေတယ်တက်ခိုင်သည်ဘာမှပြင်မပြောပဲလရောင်ကြဲရောင်တောက်နေသောရေပြင်ကိုသာငေးကြည့်နေ၏စိတ်တွင်ကမှုမလေးຫນွယ်သည်သူမကြားလိုသောစကားများကိုဆက်မပြောပါစေနဲ့ဟုဆုတောင်းမိ၏မလေးຫນွယ်ကဆက်ပြောရင်းမေး၏မောင်တိပါမလားမတိဘူးအင်းလေဒေါ်လေးတက်တက်ပြောပြထားရင်တော့တိမှာပါပဲမောင်ပစိုးစားနဲ့ထမိန်စားဆိုတဲ့မမຫນွယ်တို့မျိုးရိုးကအတုံးစကားကိုတိတယ်မဟုတ်လားတိပါတယ်မမຫນွယ်တိတယ်ဆိုရင်တော့မမຫນွယ်ဘာဆုံးဖြတ်ရမယ်ဆိုတာကိုလည်းမောင်နားလဲမှာပဲအဲ့ဒီဆုံးဖြတ်ချက်ကိုမရှခင်မမຫນွယ်မောင်နဲ့တိုင်မြင်ခြင်းနဲ့မမຫນွယ်ကြောက်တာကမောင်ဟာမမຫນွယ်တိုင်မင်နာကိုနားမထောင်ပါမလားဆိုတာပဲဟင်းမောင်တက်ခိုင်ငိုင်ကြသွားသည်ခေါင်းမဖော်နှောင်ပင်ငိုင်ကြသွားသည်ဖြစ်ရလေမမຫນွယ်ရဲ့ဒီညဒီအချိန်မှမောင်ကိုဒီစကားတွေပြောပါလေတဲ့မလေးຫນွယ်ဤနူးညံ့သောလက်ဝါးလေးတစ်ဖက်သည်ငုံထားသောတက်ခိုင်ဤမျက်နှာကိုယူရကျင်နာစွာပြမလာ၏ဟာကြည်စံမောင်ဒီလောက်ကလေးပြောယုံနေတင်မောင်ဒီလောက်ဖြစ်သွားသလားဒီလိုဆိုရင်မောင်ကိုမမຫນွယ်ဘာတွေများဆက်ပြောဝင့်ပါအုံမလဲချင်ရဲ့တက်ခိုင်သည်အန်ကျိတ်ပြီးမလေးຫນွယ်ကိုပြန်ကြည့်မိသည်လရောင်အောက်တွင်ဖြစ်တဲ့ဖြစ်မလေးຫນွယ်ဤပင်ကိုအသားဝါသည်မထင်တို့ရာတွင်နူးညံ့တန့်စင်သောမျက်နာလေးသည်ရှိန်ရှိန်များများဝင်းဝင်းပနေသည်မျက်တောင်ကော့များဝင်းသည့်မျက်လုံးကြည်ကြီးများကလည်းလာရောင်ကြေရောင်နှစ်ပြိုင်ကပြာပြာလဲ့နေ၏တခိုင်ဤရင်တွင်မျက်နှိုးဆုံမှတ်ခြင်းနှမျောတတခြင်းယူကြုံမရခြင်းဟူသည့်ဆုံရှုံလက်လွတ်
လေရသူတဦး၏ခံစားမှုမျိုးစုံကိုအသေးနည်းမျှခံစားရ၏တခိုင်သည်မက်လေးနွယ်၏လက်ဖွားနှုတ်နှစ်ခုကိုဆုပ်ကိုင်ယူလိုက်သည်ရဲရဲတင်တင်ဆူဆူပိုင်ပိုင်နှင့်ဆုပ်ကိုင်ယူသည်မြဲ့မြဲ့နိုးနိုးဆုံဆုံမမတ်နှစ်ပင်ဆုပ်ကိုင်ယူသည်အမှန်ကားတော့မမနွယ်ပြောမဲ့စကားတွေကိုမောင်မကြားချင်ပါဘူးမမနွယ်တတ်နိုင်ရင်လေမမနွယ်တို့ရဲ့တဏီအဖြစ်မိမိတက်တက်တို့ရဲ့နဝရဲ့ရောင်စုံစရင်ကြီးကိုမီးရှို့ပစ်လိုက်ရှင်တဲ့ဒါပေမဲ့ဒီစရင်ကြီးမီးလောင်ပျက်စီးသွားယုံနဲ့မပြီးဘူးဒီစရင်ထဲကလူတို့ရဲ့အသက်နှလုံးတွေအားလုံးပြောင်းကုန်မှပြီးမှဒီတော့မှလည်းရေနံသာမြေကကြည်ကွဲစရာရင်နာစရာဇက်လန်းတွေကပျောက်မှအခုနေတော့ဖေဖေဆိုးခိုင်နဲ့မိမိတက်တက်တို့ရဲ့သားမမနွေရဲ့မောင်ငါတက်ခိုင်အဖြစ်နဲ့လွှဲမရတာမို့လို့ဒီစကားတွေကိုမောင်နားထောင်ပါမယ်ဒါပေမဲ့မမနွေရေပြောလေမောင်ဒါပေမဲ့ဘာဖြစ်တယ်လဲဒါပေမဲ့အခုတော့မတိုင်ပင်မနဲ့အောင်မမနွယ်ဆောင်းကလှနေတော့အခါမှာနွေဟာကြိုတင်ပြီးမဝင်ပါလေနဲ့မောင်နဲ့မမနွယ်ကြုံနေရတဲ့ဆောင်းဆိုတာဟာတူတူကလေးပါတူတူလေးမှုလဲတတ်နိုင်သမျှရှည်ခွင့်ရဖို့မောင်မျှော်လင့်ပါရစေနွေရောက်လာတဲ့အချိန်မှာရွက်ဝါတွေကျွေးတာကိုမောင်မကြောက်တော့ပါဘူးအဲ့ဒီအခါကျမှမောက်တဲ့နှလုံးနဲ့မပြောပဲဥနှောင်းနဲ့စကားပြောရင်မမနွယ်ခွင့်လို့ရမယ်နော်မလေးနွယ်သည်ဂယုနာနှင့်တမူဒီယလှပတင့်မြက်စွာရောတော်အကြည့်နှင့်တက်ခိုင်ကိုငေးငေးစိုက်ကြည့်၏တက်ပြင်းနှင့်ရင်ကိုဖော့မီလှုပ်ပြီးမှတာယာကြည်လင်စွာရဲလျက်စိတ်ကိုပြောင်းပြစ်သည်မောင်ကတိတ်စကားတတ်တယ်မောင်တိတ်စကားတတ်တော့မမနွယ်မှာဘာမှပြန့်ပြေစရာချာမတွေ့တော့ဘူးဒီတော့မောင်ပြောလေအခုမမနွယ်တို့ဘာလုပ်ကြမလဲဆောင်းရဲ့အလှပကိုပဲตาရကြည်နူးကြပါစို့မမနွယ်အော်မမနွယ်ရှုမဝမှာပါလာတဲ့မောင်ကပြာကိုမမနွယ်ဘလို့သဘောရလဲမလေးနွယ်သည်ပြုံးစုစုနှင့်မျက်မှောင်ကိုဟန်ဆောင်တွန့်ပြီးနှာခေါင်းလေးရှုံ၍ဆို၏မကြိုက်ဘူးမောင်ကလူကလေးငငယ်နဲ့ဝိလိုက်ရင်လူကြီးအစဉ်ဆက်လိုက်ရင်ဖုံးကြီးလေမောင်ဒွိဟကပြာကအဘိဓမ္မာဆိုညှော်လွန်းတယ်မမနွယ်မကြိုက်ဘူးဒါဖြင့်ဒီညဆိုပြတဲ့တကောင်းညလာရောက်မှာကိုကအဲ့ဒါကလည်းကောင်းတော့ကောင်းပါရဲ့ဒါပေမဲ့ပျော့လွန်းလျော့လွန်းနှဲ့လွန်းတယ်နှို့ဒါဖြစ်မောင်ဘာဆက်ပြီးဘာဆိုရတော့မလဲတက်ခိုင်ကမျက်မှောင်ကျုပ်မီးတစ်ဖြစ်မက်လီနွယ်ကနှိမ့်ချိုက်အားရစွာရဲ့သည်မောင်ကမမနွယ်ကိုမျက်မှောင်ကျုပ်မေးတော့မမနွယ်ကလည်းဟော်ဒီလိုမျက်မှောင်ကျုပ်ပြီးပြန်ဖြေမယ်မက်လီနွယ်ကမျက်နှာကိုတမင်တီလိုက်ပြီးမျက်မှောင်တမင်ကျုံပြသည်မျက်နှာလေးသည်ထိုအခါမှပို၍ရှစ်ဖွဲကောင်းနေ၏မက်လီနွယ်သည်ရှက်ရှင်းပင်ပြန်ပြုံးလိုက်ပြီးဆို၏မမနွယ်ကအလကားနောက်တာပါမောင်ဆက်သမျှတော့ကြိုက်တာချစ်ပဲဒါပေမဲ့မမနွယ်ကမောင်ကတိကိုမမေ့ဘူးမောင်မိုးနဲ့ဒေဝီအကြောင်းကြပြဆက်မလို့ဆိုဆက်မိရင်လဲမမနွယ်ကိုအရင်ပြမယ်ဆိုတက်ခိုင်သည်မက်လေးနွယ်ဤမျက်လုံးများကိုစူးဆိုင်ကြည့်သည်မက်လေးနွယ်ဤမျက်လုံးများကပြုံးကြည့်ရေရွှင်နေဤတက်ခိုင်သည်မိုးပြင်ရေပြင်နှင့်ပတ်ဝန်းကျင်တစ်ခုလုံးကိုကြည့်မိပြန်သည်တလောကလုံးပြုံးကြည်ရေရွှင်နေ၏ဆောင်း၌တလောကလုံးသည်ပြုံးကြည်ရေရွှင်မြန်ဖြစ်၏တက်ခိုင်ကမက်လေးနွယ်၏လက်ကလေးများကိုလှွတ်လိုက်ပြီးဆို၏
မမနွယ်နားထောင်ကျင်တဲ့မိုးနဲ့ဒေဝီအတွက်ဆက်ထားတဲ့ကြပြတပုတ်ကိုပဲမောင်ရွတ်ပြမယ်မမနွယ်တကယ်နားထောင်မယ်နော်ပို့လိုက်ဝီလိုက်တဲ့မှာနားထောင်ကျင်ပါတယ်လို့မမနွယ်ကဘယ်နှခါတတော်ဦးတင်းရအောင်ပါလဲအော်မမနွယ်ကလည်းစိတ်တူနေပြန်ပြီကဲပါလေမောင်ရွတ်ပြပါမယ်ကြပြနံမီကတော့မိုးနဲ့ဒေဝီတို့တောင်းပန်ချက်တဲ့မောင်တောင်းပန်တာကိုမိုးနဲ့ဒေဝီကကြားမှာမို့လို့လားကြားမယ်ထင်လို့ဆက်ရတာပေါ့မမနွယ်ရဲ့မမနွယ်ကလည်းတိတ်အမေးမြန်ထူတာပဲအင်းမရှင်ရဲ့မမေးတော့ပါဘူးဆိုမှသာဆိုပါတက်ခိုင်ကအတန်နေအတန်ထားမှန်မှန်မတရာပြည့်ပြည့်စီနေရီဆေးဆေးနှင့်ကြပြကိုရွတ်ပြဤမြေပြင်နဲ့ဝေဟင်လေအရင်လှိုင်းငွေဥမာလဂီတလေကိုကမှုမှာပေါ်လို့ကူစိန်နုနှွဲ့ရင်ရင်လာကွေးငက်ကျုံးငွေတောင်းတိန်ကြောက်ဆောင်ခွေပတ်ဝိုင်းလေတဲ့မိုးနှမ်းမေဆံရတိုင်းစီတို့မဆိုင်ပဲလာခက်လျင်အနိုင်မေတလူသားရဲ့ကစွန့်စားမှန်လွန်ရန်ကောပါပြီလွမ်းအာယုံဒီတဘောကိုလတီးတန်ထွာရှစ်ဖွယ်နှောတော်လဲမောစီတဲ့လာမဆိုင်ပင်ရဲ့ငိုခြင်းလီရဲ့မဆိုင်အားလောကရန်ထံမှုန်တိုင်းနဲ့တောကားမြူမှုန်မှုန်မှိုင်းလီတဲ့ဘဝကိုဒီပုံနှိုင်းခြင်းရဲ့ကတိုင်းညာတဖန်ရှုလီတော့အရင်ကံသူမပြုတ်လီဘူးတပိုင်းဝန်ကိုအမှုပေမှုမိုးနဲ့ဒေဝီရေပြူပြူတမျှအနုတယကစခဲရတဲ့တမှုတရားဆိုတဲ့မောင်ရဲ့အမားတက်ခိုင်ကကြပြကိုညင်ညင်တတာဆို၍အဆုံးသက်လိုက်ဤညင်ညင်တတာနှင့်ပင်သူကမတ်လေးနွယ်ကိုမော်ကြည့်သည်မတ်လေးနွယ်ဤပားပြင်တွင်လရောင်၌တောက်ပါနေသောမျက်ရည်ဥများကိုမြင်ရ၏တခိုင်ကမက်လေးနွယ်၏မျက်နှာလေးကိုယင်ထုမနာနှင့်ငေးကြည့်မိသည်ငေးကြည့်ရင်လဲလောကနှင့်ဘဝကိုစိတ်နာမိတကယ်သို့ရှိ၏ထိုအခိုက်အတန့်တွင်ပင်ရှောင်းဟန်တန်ကြာရ၏စေဘောလိတ်တူကိုဖွာရင်းဥရှိတူကသူတို့အနီးသို့ရှင်းကပ်လာ၏